မကွေးတိုင်းဒေသကြီးပခုတ်ကူခရိုင်ပြန်ကြားရေးနဲ့ပြည်သူ့စစ်ဆေးရေးဦးစီးဌာနနဲ့ဗဟုဉ္ဇဉ်ထင်းနေရေးဦးစီးဌာနတို့ပူးပေါင်းပြီးလေထုတရှင်ဖို့လက်တွဲပူးပေါင်းဆောင်ရွက်စုဆောင်ဖို့နဲ့အညီ2023ခုနှစ်ပြည်ပဆိုင်ရာတရှင်တို့လေထုနှင့်အထင်းမှအသိပညာပေးတိုးလျှောဖို့အစီအစဉ်ကိုဒီနေ့နနေ့ဆန္ဒရေးချင်းကပခုတ်ကူမြို့လူထုအခြေပြုဖို့ဌာန Community Center ခမမှကျင်းပပြုလုပ်ကြပါတယ်အပြည်ပြည်ဆိုင်ရာတန်ရှင်းသောလေထုနှင့်ဖြစ်ပေါ်လာပုံကိုအများပြည်သူသိရှိအောင်ရှင်းပြပေးပါအောင်ခင်ဗျဟုတ်ကဲ့ခင်ဗျကျွန်တော်တို့ပြည်ပြည်ဆိုင်တန်ရှင်းသောလေထုနှင့်ကျွန်တော်တို့မြေကဲ့သို့စတင်ပေါ်ပေါက်လာလဲဆိုတာကိုရှင်းပြမယ်ဆိုတော့ကျွန်တော်2019ခုနှစ်ကမ္ဘာ့ကုလသမဂ္ဂအထွေထွေညီလာခံ84ကျင်းမြောက်အစည်းအဝေးမှာကျွန်တော်တို့လေထုညဉ့်ဉန်းမှုဖြစ်ပေါ်စေတဲ့အကြောင်းရင်းများအကျိုးသက်ရောက်မှုများနဲ့လေထုအရေးအသွေးကိုတိုးတက်လာစေမဲ့ကျွန်တော်ဖြည့်ရှင်းနည်းတွေကိုပုံမသိရှိနားလည်စေဖို့အတွက်ပြည်ပြည်ဆိုင်ရာတန်ရှင်းသောလေထုနှင့်ကိုစတင်ကျင်းပဖို့သဘောတူဆုံးဖြတ်ခဲ့ပြီးတော့2019ခုနှစ်ကနေစတင်ပြီးတော့ကျွန်တော်တို့နှစ်စဉ်ကျင်းပလာတာယခုဆိုလို့ရှိရင်စလုံးထမြောက်နှစ်ဖြစ်ပါတယ်ယခု2023ခုနှစ်အတွက်အပြည်ဆိုင်ရာတန်ရှင်းသောလေထုနှင့်ဆောင်ဖို့ကတော့ကျွန်တော်တို့ Together for Clean Air ဖြစ်ပါတယ်လေထုတန်ရှင်းဖို့လက်တွဲပူးပေါင်းဆောင်ရွက်ဖို့ဆိုတဲ့ဆောင်ဖို့နဲ့အညီယခု2023ခုနှစ်စတင်မှာ9နှစ်မှာအပြည်ဆိုင်ရာတန်ရှင်းသောလေထုနှင့်အခမ်းအနားများကိုကျင်းပနေတာဖြစ်ပါတယ်ခင်ဗျာယနေ့ကြုံတွေ့နေရတဲ့လေထုညဉ့်ဉန်းမှုဆိုတာကတော့ကျွန်တော်တို့လူသားတွေတက်ရှိတတဝါတွေတဘာဝပန်ဝန်းကျင်တို့ကိုကျွန်တော်တို့အနေနဲ့ဖြစ်စေတဲ့ဓာတုပစ္စည်းတွေဓာတ်ငွေတွေအလွန်သေးငယ်တဲ့အမုံမွားတွေနောက်ကျွန်တော်တို့အခိုးငွေတွေဇီဝပစ္စည်းတွေလေထုထဲမှာပေါင်းစပ်ပါဝင်လာပြီးတော့လေထုကိုညဉ့်ဉန်းစေတာဖြစ်ပါတယ်ကျေးဇူးပါဆရာနောက်တစ်ခုကတော့ကျွန်တော်တို့ဒီလေထုညဉ့်ဉန်းမှုကိုဖြစ်စေတဲ့အကြောင်းရင်းတွေပေါ့အဲအဲ့ဒါလေးတွေလည်းကျွန်တော်တို့ရှင်းပြပေးပါအောင်ခင်ဗျာဟုတ်ကဲ့ခင်ဗျာလေထုညဉ့်ဉန်းမှုကိုဖြစ်ပေါ်စေတဲ့အဓိကအကြောင်းရင်းတွေကိုကျွန်တော်တို့ပြောပြရမယ်ဆိုရင်တော့မော်တော်ကားတွေကျွန်တော်တို့မော်တော်ဆိုင်ကယ်တွေသမောတွေမီးရထားတွေလေမြန်တွေစတဲ့အများပြည်သူတွေပို့ဆောင်ရေးယင်တွေကိုပိုင်သုံးယင်တွေစတဲ့ယင်တွေကနေအသုံးပြုထွက်ရှိလာတဲ့အခိုးငွေတွေကြောင့်အဓိကညဉ့်ဉန်းစေတာဖြစ်ပါတယ်။အဲဒီမှာကျွန်တော်တို့ခုလိုညဉ့်ဉန်းမှုတွေကိုအကောင်းဆုံးဖြေရှင်းတဲ့နည်းကိုကြံပြုပြောကြရမယ်ဆိုရင်တော့ပညာရှင်အများစုတွက်ချက်ပြထားတာရှိပါတယ်။ကျွန်တော်ဘာလဲဆိုတော့တတော်တေကစိုက်ပျိုးထားခြင်းအပြင်တနှစ်ကာလအတွင်းမှာကျွန်တော်ကားတစ်စီးမိုင်ပေါင်း 16,000 မောင်းနေရကနေထွက်ရှိလာတဲ့ကာဗွန်ဒိုင်အောက်ဆိုက်ပမာဏနဲ့ညီမျှတဲ့အညစ်အကြေးတွေကိုပြန်လည်စုပ်ယူထိန်းသိမ်းပေးတာဖြစ်တယ်ဆိုတာလေးကိုဒါပညာရှင်တွေကထုတ်ဖို့ပြောကြားထားတာရှိပါတယ်ခင်ဗျာ။လေထုညဉ့်ဉန်းမှုကြောင့်ဖြစ်ပေါ်လာနေတဲ့ကျမ်းမာရေးနဲ့ပတ်သက်တဲ့စိုးကျိုးတွေနောက်လေထုညဉ့်ဉန်းမှုအနည်းဆုံးဖြစ်အောင်ကြိုတင်ကောင်းကွယ်မဲ့နည်းလမ်းတွေကိုလည်းရှင်းပြပေးပါအောင်ခင်ဗျာ။ဟုတ်ကဲ့ပါဆရာကျွန်တော်တို့လေထုညဉ့်ဉန်းမှုကြောင့်ဖြစ်ပေါ်စေတဲ့ကျမ်းမာရေးစိုးကျိုးတွေကိုပြောရမယ်ဆိုရင်တော့ကျွန်တော်တို့လေထုထဲမှာရှိတဲ့အညစ်အကြေးတွေအမှုံမွားတွေအဓိကတော့ကျွန်တော်တို့ PM2.5 နဲ့ PM10 ဆိုတဲ့မမြင်နိုင်တဲ့သေးငယ်တဲ့အမှုံမွားတွေရှိမယ်နောက်ပြီးတော့ကာဗွန်ဒိုင်အောက်ဆိုက်ဓာတ်ငွေတွေရှိမယ်ဒါတွေကိုရှူသွင်းလိုက်ခြင်းအပြင်တက်ရှူလန်းကြောင်းတွေတစ်ဆင့်ကျွန်တော်တို့တွေးတဲ့အထိရောက်ရှိပြီးတော့ယောဂါတွေကိုဖြစ်ပွားစေတာဖြစ်တဲ့အတွက်ဒီသည့်ယောဂါတွေကိုကျွန်တော်ခံစားနိုင်လဲဆိုတော့ပညာရှင်တွေစမ်းသပ်လို့ရှိဖော်ထုတ်ထားတဲ့အချက်အရာဆိုကျွန်တော်တို့အသက်ရှူလန်းကြောင်းမှာယောဂါဖြစ်ပွားတာတွေအသက်ရှူချက်တာတွေပန်းနာရင်ချက်ယောဂါတွေအဆုတ်ယောဂါတွေဖြစ်ပွားနိုင်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့အနည်းချုပ်ပြောမယ်ဆိုရင်တော့လူသားအားလုံးအတွက်အသက်ဖြစ်တဲ့ဒီလေထုလွာကိုလူတိုင်းအတွက်လည်းအရေးကြီးတယ်လို့လူတိုင်းလည်းသုံးစွဲနေရပါတယ်လူတိုင်းအတွက်အရေးကြီးတဲ့ဒီလေထုလွာကိုကာကွယ်ဖို့ရာအတွက်လည်းတန်ရှင်းစေဖို့ရာအတွက်လည်းကျွန်တော်လူတိုင်းမှာတာဝန်ရှိတာဖြစ်တဲ့အတွက်တန်ရှင်းတဲ့လေထုကိုရရှိနိုင်ဖို့အများပြည်သူတွေကလည်းအသိပညာတွေသိရှိပြီးတော့မှဝိုင်းဝန်းပူးပေါင်းထိန်းသိမ်းနိုင်ဖို့အတွက်ယခုနေ့ဆောင်ဖို့ဖြစ်တဲ့ကျွန်တော်တို့လေထုတန်ရှင်းဖို့လက်တွဲပူးပေါင်းဆောင်ရွက်စုဆိုတဲ့ဆောင်ဖို့အတိုင်းအားလုံးအတူတကွာလိုက်နာပူးပေါင်းဆောင်ရွက်အကောင်အထည်ပေါ်ခြင်းအပြင်တန်ရှင်းသောလေထုကိုရရှိနိုင်ပါစေကြောင်းကျွန်တော်တို့ဆန္ဒပြုဝင်နဲ့ဆုံးသက်ပါတယ်ခင်ဗျာဒီသတင်းကိုပခုတ်ကူခရိုင်ရုံးကပေးပို့ထားတာဖြစ်ပါတယ်